ဟုတ်ကဲ့ပါချေဟီအမကြီးမမောင်ဒအင်ဖာမော်ရဲ National Highway လမ်းပြအစီအစဉ်ပဲသောပါ District ကမနုံချန်လေးပါဝေါင်ဘန်ဟိုင်းရီဘာမဖမ်အစီဒလမ်းပြစင်ပဲဒခုနာအမရန်ချက်ချီပဲမီယိုကရီထမွေကိုက်ခီအမဒီဟိုဂျေဟိုဂျေကန်တီပူဒဂီနာလီလုံဖောက်ဘဖောက်ဘဂီလမ်းပြကီလိုမီတာအဟုံဆန်ကဒိုရီဘလမ်းပြအစီအစဉ်ပဲဒအစီကမနင်းပရင်ဒလေးပါခုနောင်တရာဟုံဒအစီဆုပယာနလေးဒီမစီဒဆုတ်တနဘဂီတမတ်တာအိနေပူပူဘီရင်ဟာဘဒီအခုလေးပါကီ CM ဝဘီဒီပါစီအန်ဘီရင်ဒအိနာဟိုင်ဂျေပူပူစီကီကညောခုနောင်တရာဟုံဒဒီဆုတ်တနဘဟောနဲဗင်းနစီအမဒီလမ်းပြအစီဆုတ်လမ်းပြအစီစင်ဘဒခုနောင်တရာဟုံဒအစီဆုတ်တနဘဂီတမတ်တာလမ်းပြအစီကတောင်ထိုက်ဒုတ်ထိုက်ဂျင်တောရကစင်ဘီဟိုင်းနဟိုင်ဂျေရီအမဒီခုနောင်အမဆုတ်ပဒမြန်ဒီသမုတ်ရံကိုက်ခရအမဒီဟိုဒီခုံတောင်တရာဟုံးတို့ရဲ့စီကဆောလာပါဒီမြေပြည်နယ်မှာကိသမုတ်စီကိုင်းနိုင်ဟိုင်ဂျယ်